ကျွန်တော်ယုံကြည်ပါတယ်ပေါ့နော်။ဘာဖြစ်ဖြစ်မိုးကအကောင်းဆုံးစူးစမ်းထားတယ်။အဲဒီရုပ်ရှင်ကားကြီးမှာဆိုတော့ရလိမ့်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဗျ။ဟုတ်။ပြေးဆုနဲ့ပြေးပါ။ဟုတ်ကဲ့။ကျုပ်စုလဲစုတောင်းပြီးတယ်ဗောနော်ဟုတ်ကိုလဲလို့ကျင်တယ်လေနော်အဲ့တော့စတောင်းပါတယ်လို့ကိုကလည်းပြန်ပြီးတော့ရမှာပါဟုတ်ကဲ့စတောင်းတယ်လို့အဲ့ဘောသူတို့ကျေးဇူးများတင်ပါတယ်လို့သူတို့လဲစတောင်းပြီးတော့မိုးလဲစတောင်းပြီးပါတယ်ဟုတ်ကဲ့မိုးကလည်းဘာသာရေးလုပ်တယ်ဟိုကျွန်တော်သတိထားမိသလားဆိုရင်လေအဲဘာသာရေးလုပ်တယ်ဘာသာရေးကိုတည်တည်ချာချာလုပ်တယ်လို့ကျွန်တော်မြင်တယ်ဗောနော်ဟောဆိုတော့အဲ့ဒါကအမိဘပေါ်ဆိုလဲပြောစရာကိုမလိုတော့အောင်အင်မတန်ကောင်းတဲ့သမီးတယောက်ဖြစ်တယ်ဆိုတော့ဒါ၄ကြောင့်လဲဟိုအများကြီးပါပါတယ်ပြီးတော့စိတ်ထားလည်းကောင်းတယ်လေနော်ဟိုအဲ့ဒါအရေးကြီးဆုံးပဲလို့ကျွန်တော်ထင်ပါတယ်အားလုံးပဲတွေ့ရမင်္ဂလာပါဟုတ်ကဲ့ဒါပထမအဦးဆုံးပြီးတော့အဲ့ဒီမှာတည်းကစပြီးမဆုံးပြလိုက်တော့တာဒီပထမဒီဇလန်းတွေကြမှာပြန်ဆုံးကြတာပေါ့နော်ပြန်ပြီးအလုပ်လုပ်တဲ့ချိန်မှာအဲကာရက်တာကတော့ကျွန်တော်ကတော့အက်ကထင်ကျော်ပေါ့နော်ဟိုအခိတုတ်တဲ့ကာရက်တာလေးပေါ့အခိတက်ပေါ့နော်အဲ့လိုပုံစံမျိုးဘဝတော့ကြောင်းဆရာမလေးပေါ့ငွေပိုးအိမ်ပေါ့ private school မှာစတင်ပြတယ်ပြပေးတယ်ငွေပိုးအိမ်ပေါ့ဆရာမလေးဆရာမနော်အကြီးကြီးလေးဖြစ်တယ်ဟုတ်တယ်ဟုတ်တယ်မိုးတော်မသိဘူးအဲ့မှာသူတို့ပြောသွားတာတွေ့ရနော်ဟုတ်တယ်ဒီကလေးကအတရာကြီးနေတာဆွဲပြီးနေတာ။အဲ့ဒါပချီဆရာဆွဲတာပါ။ပချီဆရာဆွဲပြတာပါဗျ။ဟုတ်။အဟိုကျွန်တော်တို့ဒါမစုံတာတော့ကြာခဲ့ပြီပေါ့နော်။ဆိုတော့ပြန်စုံတဲ့အချိန်မှာအမှတ်တရကြီးလည်းအများကြီးရှိတယ်။ပြီးတော့ပျော်စရာကြီးလည်းအရင်ကောင်းခဲ့ပါတယ်။ပြီးတော့ဒီကားလေးမှာကကျွန်တော်တို့ဟိုတယောက်နဲ့တယောက်ဟိုအကောင်းဆုံးကမ်မစီမီမီနဲ့တရုတ်ဆောင်ထားတာဖြစ်တဲ့အတွက်ကြောင့်ဒီကားလေးကတော့အရင်စုံခဲ့တဲ့ကားရဲ့ပို့ပြီးတော့ပူချမယ်ပေါ့နော်။ပြောပြီးတော့လေပြောပြီးတော့လေရင်းနီးနီးနဲ့ပြောပြီးတော့လေလှုပ်ချင်တာကိုပြောပြီးဖလှယ်ပြီးတော့လုံလုံလုံလို့ရခဲ့တာပေါ့နော်အရင်တော့ကတော့ရုပ်ရှင်နဲ့ဗီဒီယိုတွေရိုက်တယ်ဆိုပေမဲ့အများကြီးနေရင်းနီးကိုသူလဲရိုက်ခွင့်ရောက်တယ်ကိုလဲရိုက်ခွင့်ရောက်တယ်သူပါဝင်တဲ့အခန်းရိုက်တယ်ကိုပါဟောတောင်းရောက်လာပြီနော်အော်မင်္ဂလာပါပြည့်မယ်အဲ့လောက်နဲ့ပဲတနည်းနည်းလို့စကားနှခွန်းလောက်ပဲပြောပြီးတော့ပြီးသွားတယ်ဒီကားကြမှာအခုပြောပြတယ်ချိန်နေကြမှာပူရင်းနီးပြီးတော့နည်းနည်းထွက်ချင်းနဲ့ပို့ပြီးတော့တိုင်းပင်ပြတယ်ပြောဆိုပြတယ်ပေါ့နော်ဟုတ်တယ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 ်တလောက်ပဲเนาะဇလန်းတွဲရရင်တလောက်ပဲရ40တလောက်ကြာတာဆိုတော့နေတိုင်းနေတိုင်းမြင်နေရလည်းမျိုးဆိုနေတိုင်းလည်းဒါမဲ့သိသမျှနေတိုင်းတွဲပြီမဲ့လည်းပြောလို့လည်းမကုန်ဘူးကြာအဲ့လိုလေပြောကြပါဝင်တဲ့လူအကုန်လုံးပေါ့ယူဘူးပေါ့အကုန်လုံးပဲအကုန်လုံးပေါ့ကျွန်တော်ယုံကြည်ပါတယ်ပေါ့နော်ဘာဖြစ်ဖြစ်မိုးကအကောင်းဆုံးစူးစမ်းထားတယ်အဲဒီရုပ်ရှင်ကားကြီးမှာဆိုတော့ရလိမ့်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဗျဟုတ်ပြေးဆုနဲ့ပြေးပါဟုတ်ကဲ့ဆုဆုလဲဆုတောင်းပြီးတယ်ဗောနော်ဟုတ်ကိုလဲလို့ကျင်တယ်လေနော်အဲ့တော့စတောင်းပါတယ်လို့ကိုကိုလည်းပြန်ပြီးတော့ရမှာပါဟုတ်ဆုတောင်းတယ်လို့ဘာလို့စင်ကျင်တာတော့ရနေပါပြီနေတင်ကြတော့လေလက်မျိုးကဟုတ်အဲ့တော့စိတ်ထားကြလေဗောနော်စိတ်ကဘယ်လိုနေထားလဲအင်းဒီလိုပါပဲဟုတ်အဲ့ဘောသူတို့ကျေးဇူးများတင်ပါတယ်လို့သူတို့လက်စတောင်းပြီးပါမိုးလက်စတောင်းပြီးပါတယ်ဟုတ်ကဲ့အဲ့ရမ်းရိုက်တော့အောင်မရင်ဒီခုမှဒီဇလန်းကြမှာရင်းနေမှာဟုတ်လားဟုတ်ကဲ့အင်းမမဟုတ်ဘူးပေါ့နော်ဟိုဟာအခုကျတော့ပြောပြတော့ဟောစကားပြောပြတော့မှအော်ရင်းနေပြောလို့ရအင်းတော့ကြာတက်ကိုကြောက်လေးအလုပ်ပဲလုပ်ပြောရင်ရှိန်နေတာပေါ့နော်သူများထင်မလားဘာလဲဆိုကိုလည်းအလိုမပြောဘူးခုသူလည်းသူကူနေကိုလည်းကွာကူနေတာပေါ့နော်အလိုမျိုးဆိုတော့ဟုတ်တယ်လေစကားလေးတော့ကိုလည်းနဲ့အနေနဲ့ချင်းတွေ့ပါတော့ပြီးပါအဲ့တော့တောက်ရှောက်မှာလုံးဝမခင်မင်ခဲ့ဘူးပေါ့နော်အဲ့လိုမျိုးဖြစ်တာအလုပ်သဘောရတာလုပ်ခဲ့ကြတာပဲရှိတယ်တွေ့ရိုက်ခဲ့ကြတာပဲရှိတယ်ဒီကားကြမှာတော်တော်ရင်းနေသွားကြတာခုနလိုပြောသလိုပေါ့ရင်းနေကတိုက်မြင်တာပေါ့သူလည်းသူကူလေးလုပ်မယ်ပေါ့မှားသွားလား sorry sorry တော့ပြန်လုပ်မယ်ဟုတ်ပါတော့အဲ့တော့ဘာသာရေးရဲ့ပြီးတော့ကိုယ့်ရဲ့စိတ်ဓာတ်ကိုကိုယ်ကြည့်ပါဆရာတို့ရဲ့ knee operator တွေရဲ့ပြီးတော့မိဘဆရာသမားတွေရဲ့ကိုယ်ကြည့်စုတွေကြောင့်ပါပဲ။အဲ့လိုပါပဲ။ဖရာတရားမိဘဆရာသမားဒီကိုယ်အားပေးရပြိသက်တွေရဲ့ကျေးဇူးတွေကြောင့်ပဲ။ခုလိုမျိုးပေါ့နော်။ဟုတ်ပါမဖြစ်နေပါဒါပေမဲ့အဲ့လိုလေးရေကုန်ကျေးဇူးတွေကြောင့်ပဲပေါ့နော်။ကုန်ကျေးဇူးတွေကြောင့်ချစ်ခင်တွေရနေလို့ကျွန်မ။မိုးကလည်းဘာသာရေးလုပ်တယ်လေ။ဟိုကျွန်တော်သတိထားမိသလားဆိုရင်လေအဲဘာသာရေးလုပ်တယ်ဘာသာရေးကိုတည်တည်ချာချာလုပ်တယ်လို့ကျွန်တော်မြင်တယ်ပေါ့နော်ဟောဆိုတော့အဲ့ဒါကအမိဘပေါ်ဆိုလဲပြောစရာကိုမလိုတော့အောင်အင်မတန်ကောင်းတဲ့သမီးတယောက်ဖြစ်တယ်ဆိုတော့ဒါ၄ကြောင့်လဲဟိုအများကြီးပါပါတယ်ပြီးတော့စိတ်ထားလည်းကောင်းတယ်လေနော်ဟိုအဲ့ဒါအရေးကြီးဆုံးပဲလို့ကျွန်တော်ထင်ပါတယ်အဲဘယ်အလုပ်မဆိုပါကျွန်တော်တို့လုပ်မှာမဟုတ်ပါဘူးဒီခြားဘယ်လုပ်မဆိုဒီအရာရင်းနဲ့ပြည်စုံတဲ့သူကตัวเนี่ยตัวบ่เนาะโหเบร้อมมาตัวเนี้ยจ๋าเดิมมาญาติมันไงอ่ะบ่เนาะไอ้โหลမျိုးนี้
ခံစားမိပါတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့။အဒိဋ္ဌံမျိုးတော့ကျွန်တော်မှမရှိပါဘူး။ဟုတ်ကဲ့။တနင်္ဂနွေနေ့မလို့ဒါလည်းကျွန်တော်တက်ဖြစ်တာပါ။အဲ့ဒါကိုချစ်ကျူးတဲ့။ဘာလို့လဲဆိုတော့ကားရိုက်ဘလောက်ပဲနောက်ကြနောက်ကြ။ဘာပဲရှိအိမ်မျိုးသူရအောင်တက်တယ်။ပြီးတော့မှနိုင်စင်းလာပြန်ဝင်တယ်။ဟုတ်တယ်ဟုတ်ကဲ့။ဒီကောင်ကလည်းမလို့ရှင်ဖခင်လေးအော်ဒီနေ့ကြည့်လိုက်တနင်္ဂနွေအသက်တိုင်းမပြတ်ဘူး။အဲ့ဒါတော့သူစီကလည်းလေးစားတယ်ပေါ့နော်အတူလဲယူရတယ်ပေါ့။နောက်ပြီးတော့ဘေးချိန်ပဲပြီးပြီးသူကဘာလုပ်လဲဆိုလို့ရှိရင်အရင် exercise လုပ်တယ်။အဲဒါ exercise ပြန်သွားလဲ။သူကလေအဲ့လို gym ဆော့နေ။ဟဲ့ငါကတော့အရင်ပြန်လဲလို့ဆော့နေဦးရဲ့ဒီဘာလို့ဘာကြီးလုပ်နေလဲလို့ပြောလို့ရှိရင်လည်းအဲ့လို gym ဆော့။ KO ဆော့တာ။အဲ့လိုဂျိုးခုံနေ workout သူအပြင်းထန်။မပင်ပန်းသူလုပ်ကြ။အဲ့ကြောင့်မို့သူကအဲ့လိုလေးထိန်းထားနေတယ်။သူအဲ့လိုသူ့မင်းဟဲ့ဘာကြီးလုပ်တာလဲမပြောဆို။ Moral ကြတဲ့ကတည်းကအရင်ပြင်းကြည့်ရလေလို့။ဘောကကြလို့ကျေဘောပြေလို့မသွားကြရရှိအောင်။ရှိရရှိရမိုတီကိုမရအဲ့တော့ကို့မိုတီကသူ့ပဲ။ပြန်ပြန်နေကအော်ကျေးဇူးပါဗျာ။ဘာလို့ဒီအစားတော့အရင်လိုပြောလိုက်တာနော်။ဟမ်။ဘာမှမင်းသားရယ်။အဲမဟုတ်ပါဘူး။ကိုနိုင်နိုင်တို့ပါဘူးကစခဲ့တာပါ။အရင်တော့ရှိပါတယ်။ဘာနာပိုင်းမှာတော့သူ့ generation မှာသူ့ကိုတတိထားနေသွားတာ။အေးချစ်ချူရယ်လို့ကကပြောသလိုပေါ့နော်။ဘာသာရေးဆိုလဲ။ငါပဲရှိရှိအိမ်နေလေသူကအပြေးလောအဲ့လိုသွားလိုက်တာ။တကယ်လို့မဟုတ်စားချင်းနေတာမှာအဲ့လိုတရားရင်တက်ပြီးတော့မှသူကသူ့ဆောင်းလို့အော်ကိုခွဲ9နာရီလောက်မှအညာစား။အော်ဟေးပြာတက်နေလို့ပြီးလဲအဲ့လိုပဲအိမ်ကပြန်ကြလဲသူမပြီးသူဂျင်းဆော့အောင်အိမ်မှာ homework ကောက်လို့တာပေါ့နော်ဟုတ်ကဲ့အပေါ်မှာဒီကအလုပ်လေးပဲလားဒီလိုပြန်တက်တာလေးချင်းသွားတာပုံမှန်ပေါ့ပုံမှန်လို့ဖြစ်သွားတာဒါကတော့တွေ့နေတာကျွန်မတို့ရရဆက်စားလို့ပါပြောပေါ့နော်နားလည်းပေးလာနိုင်တယ်ပေါ့အဲလိုမျိုးပေါ့နော်နားလည်းပေးလာနိုင်တယ်ပေးရပဲဖြစ်ဖြစ်ပေါ့နော်အဲအကောင့်ဘက်ကမြင်လာနိုင်တယ်ငငယ်တော့ဆိုတော့ဟဲ့သူမလာသေးဘူးအဲလိုမျိုးရှိအောင်ပေါ့နော်ခုကတော့အဲလိုပြောရင်သူအကြောင်းရှိလာနားလည်းပေးလိုက်တယ်ပြီးတော့မှန်းပြီးတော့မှသူချိန်လိုက်တယ်အော်ဟေးလာပြီလားအဲလိုမျိုးလေးပေါ့နော်အတွေ့ညီသွားတာပေါ့အဲလိုကြည့်လာတော့လေဟိုစိတ်တွေလည်းပူလျှော့သွားတာပေါ့ပူပြီးတော့လည်းအေးဆေးဖြစ်သွားတာပေါ့နော်ဟိုမိုးဆိုလည်းကြည်လာတဲ့ခါမှာပူပြီးတော့အဲတူးဆောင်တာအစားဘယ်ရမစူပါပူပြီးတော့ဟိုနားလည်မှုလည်းရှိလာတယ်တူးဆောင်တဲ့ဘိုင်းမှာလည်းပူပြီးကောင်းလာတယ်ပူပြီးတော့လည်းအခုဆိုဒီနှစ်ဆိုရင်အကယ်ဒမီအဲကျော်ပြီးစတောင်းလိုက်တာဆရာအားကြောင့်မလို့ဆိုတော့ဘယ်ရမစူပေါ့ဗျာဒါတော့ဘယ်ရမတရသေးတတ်မှတ်လို့မရဘူးကံပေါ့ဟိုအော်ကိုကံပါတဲ့အချိန်ပေါ့ဟောကံမပါဘူးဆိုတော့လေတယ်ဟောငါကံမပါသေးဘူးဆိုရယ်စိတ်တစ်ခုတည်းနဲ့ပဲကျွန်တော်အဲ့လိုပဲပုံမရိုက်တဲ့အချိန်မှာသူ့ပုံလေးတက်လာလဲအော်ဟေးသူ body ဒီတစ်ခြားဆော့ထားတယ်ပေါ့အဲပြီးရင်သူ့ရဲ့ပုံလေးကတော့မိုင်းတယ်ပေါ့အဲ့လိုမျိုးလေးပေါ့နော်သူစဉ်းစားတတ်တယ်လေသူသူနဲ့ရိုက်ဘယ်လိုလေးလိုက်မလဲဆိုတာလေနော်မိုးပုံစံကျတော့ခုနကလေကျွန်တော်အင်တာဗျူးမှာပြောပါတယ်ဟိုဟာမြန်မာစန္ဒာနဲ့လေချော်တယ်ပြီးရင်ဒီဘိုးဆန်ဆန်လေးနဲ့လေချော်တာပဲဆိုတော့ဘလိုပဲဖြစ်ဖြစ်ပေါ့เนาะဖက်ရှင်မှာပေါင်းလိုက်တဲ့အခါကျတော့ perfect ဖြစ်တာပေါ့ပို့ပြီးတော့လေဟိုပြီးတော့ဟိုမိုးကိုယ်တိုင်ကလည်းရေတက်ထိုင်တက်တဲ့ပုံစံမျိုးဆိုတော့ကြည့်လို့ကအဲကြည့်လို့အရန်ကောင်းတယ်ပေါ့เนาะအဲ့ဘာဖြစ်မလဲ။ဟုတ်ပါတယ်ဟုတ်ပါတယ်။အဲ့ဒီ session ကိုချက်ပြီးတော့ရန်ကောင်းစားစား။ဟုတ်ပါတယ်ဟုတ်ပါတယ်။ဟုတ်ပါတယ်။အဲ့ဘာမှမဟုတ်ဘူး။ဟုတ်ပါတယ်။ဘောရတာကဘုရားကိုပြန်စိုးပေါ့လေ။ဒါပေမဲ့ပိတ်သက်နေရကြတော့ဒါဘူးပုံလေးချင်းဘောကြကြတယ်နော်။ဟုတ်တယ်။ဘယ်လိုလဲဆိုဖီမလေးကြကြ။အဲ့သူတို့ကအားလုံးကချစ်တဲ့စိတ်ကလေးနဲ့ကြည့်တော့အဲ့ရအားလုံးအဆင်ပြေရယ်ဆိုတဲ့စိတ်ကလေးမှသူတို့ကချစ်တာပေါ့နော်။အဲ့တော့အပေးကြတာပေါ့။ဟုတ်ချစ်တဲ့စီနဲ့ကြည့်ပြလို့နေမှာပါအမုံမိကဘာဇလန်ကလေးကိုမဟာရုပ်တန်လိုက်မှာတနင်္လာပုံတော့တက်ကြစနေတနင်္ဂနွေမှာဟုတ်ကဲ့ည9နာရီရမဟာဒီ application မှာပေါ့နော်ဒါထုတ်လင်းပြတာပေါ့ပါကြည့်ရှုပြီးဖိတ်ခေါ်ပါရဲ့ရှင်ဖိတ်ခေါ်ပါလေ